Dini ni malay, no cuma ane ni, no kubat do, winga tu aja ni, di kalama, choluria, mau mai teh ma tua la ni ada lumiu, kanzan ni ya. Ero, pertama uzong cuma ni adu, hecha ya anak gadis ya, kanyi ngaze, gani biro, patuaya ane tase sete, kanye nak kuku cuma ru ayen zong cishu jaya, alam tu gua paya. Tino re, abedu di tarap ya gu caw yun dani, thodu di korocun I. Zagadangu na thambazi. Abedu di alim mishibe mao mai nai tuwala dhani. Thodu di thara piyai nama rogu kho long yue. Mimi piyada khengu ammi piu bazi. Migo nyi yue mimi rogu miwaro ne wenyan zi dodu apawno. Teno I mi I alim nai lagao. Teno piu zu do mi zam niya nai lagao. Tuwala jalo. Ngala nai khanya do jo humuga teno di wane liya. Eja jale mi, okay. Ero di jenis apa? Baham ni ada leh so mau mai nai tuala jenis sura iya aku cuma ru mienru iya bar. Ero jenis ada mah cuma ru mau mai nai tuala jenis ru biore soi. Tungku, no, si bar eh, matu babu mau mai cint tungku gu cuma ru mienru iya bar. Pertama mau mai cint aro bale so abis sura mau mai cint pade. Ero aku cuma ru show hand crew kanji tau angge sakku matu iya re. Abis si enjeng aku kanya jangga, alin di iloka tu wewe. Luro di makan do acing go cing do jam, alin cah mau mai go tayu netajai. Di mana piorare mau mai sore iaga bahu piorle suro apik go piora. Oh, padu le su di mana tu popi atara piade apik si enjing go kaya do acang ga suro apik ne mau mai go dari naishin piatara piade. Alin eh, kau no acing gu naik sembiar hari, bro. Macau no acing eh, apa gu, no di mau mai gu naik sembiar hari. Apa rumah uzung mau mai garo, apa gu biar apa je. Dua dia mau mai garo, epa orang sa kani le engkau sesi mami ni dua hari. Thodu ro di ni alin kue di piye, senalong mai medo apa, alin mati doja, payah tak kini aten ni kuasin le. Shijai, amin. Di mana bahaya lezui nyer alin kue di pihui senalau mai medo apian zuro. Di mana nyer le mau mai karo bahalai zuro senalau mai major. Inggris lezui no ignorance lo kore no mati je, lilu shuchen jodoh aje mo. Abu tu ni apa macam? Wenye mesti pecing opiora apa je? Nama legend mati je. Atau cuma rata tarik malay. Tukar dia macam cuma mati dia kah? Wenye mesti pey dia kah ma? Jenya ne dia kah? Mau mai teh ma? Tua layarai chaini si. Hola mau bula. Oh, lupa. Nanti mau mai terkuat opahalai suro. Ipa orang sama be. Kini cak angin seni ma. Ajar muka, ngaruh di atau itu asyidoh yenduru ni sampaian tayla yang jadi mah. Atau miatu ni lagau, anak zatu ni lagau, logi mau mai naik sote ya piulu do mendo ni lagau, muka orang ini nido nasoro ni lagau, sampaian tayla yang jadi. Di masih le mau mai karo bahale soye. Nasori itu pula apa je? Logi mau main na sodia pula itu menzura garu nasu pula. Kalau di mana cuma rumah ni ada leh so chance ada mau main cintam juga mian barai. Pertama tu keluar apa je? Duty ada mian baru punya match. Tetapi ada keluar nasu winning zuri leh luar ye. Kalau di mau main tungku ne, kuna rumah cuma pertama uzung pakai leh hejaya ngaji ya pula hari mau main ne matu bau. Hejaya ngaji ya pula hari mau main garu belum mau main mian leh solusi ye. Thara Phaya go chao yo ne dure, Thara Phaya da khenye zaga go na thao ne dure, chong ya re mao mai. Ha? Phaya zaga go na thao mi Phaya go chao de lure yo, mao mai go chong ya da la. Chong ya baare. Di hei shaya ngase yo phajin chima ro mien duya, chima ne adu ange tase yo khana lao piyan phaya. Valu zo chua ya pata mao zong phatwa ra mi dwa re dure shi miya solo. No chima ro na dukha piyan phame. Teno re abedu di Thara Phaya go chao yo nda ni. Thodu di koro chuyin zaga go na thao maze. Abedu di alim mishibe mao mai nai tuwa la dhani. Thodu di thara piyai nama rogu kho long ye. Mimi phayad khengu ammi piu baze. Dazu di jansha the ma alim mishibe mao mai nai tuwa la re duzwa. Balo lu miyori zo akku khe ma soyen yongji du lo lu miyori go piyora pshete. Mesui ne cemalo, payah aku cakap deh, payah sekarang aku na thamne, nunggu berdoa pas na thamne, homestay tade, suitaune, dahbe mele, mau mai sura, mati jamie yang, mu sura kalah jigo piatan ni ari duri gu piora piade,
ဖျားသခင်ရဲ့အတန်တိတ်ဆိတ်တဲ့ကာလထဲမှာရောက်နေတယ်လို့ခံစားရတဲ့သူတွေကိုပြောတာဖြစ်တယ်အာမင်အဲ့တော့အဲ့လိုမျိုးအချိန်ဟာကျမတို့အတွက်တကယ်ကိုမှောင်မိုက်ကာလကြီးကိုဖျက်ဆီးနေရတယ်လို့ပဲအဲ့ဒီကာလတွေမှာဖျားသခင်ကိုယ်ကိုစကားမပြောတော့ဘူးလို့ခံစားရတယ်ကိုယ့်ရဲ့ဆူတောင်းချက်တွေအပြည့်မရတဲ့ကာလကိုအကောင်းဆုံးစူးစမ်းနေရတဲ့ဒါနဲ့ကိုမျောလင့်ထားတဲ့အရာတွေမဖြစ်လာတဲ့ကာလကြုံရဘူးလားကျော်ကျော်ရဘူးရေနော်ကိုကအလုံးမှာအကြီးကြီးဆူလေးဆူတောင်းထားတယ်နော်တတိကိုလာစားတိုးပေးဖို့လဲကိုမျောလင့်ထားတယ်ကိုတိုင်းလဲအကောင်းဆုံးလုပ်တယ်အလုံးမှာဒါပေမဲ့လဲကိုကလာစားမတိုးရာထူးမတိုးပဲနဲ့အခြားလူကတိုးသွားတယ်ဟာအရန်ခံစားရတယ်ဖရာသခင်ကလဲမေးတော့ဖရာကကိုဘာမှပြန်မဖြေအဲ့လိုကာလမျိုးတွေယုံကြည်သူတွေတတ်တာမှာကြုံရနိုင်တယ်အချို့လူတွေလဲနော်ကိုကတကယ်ပဲအခွင့်အရေးတွေရဖို့ရန်အတွက်ထိုက်တန်နေလူဖြစ်တယ်ဒါပေမဲ့ကိုကမရအချားလူကရသွားတယ်ကိုကဘာပဲလှုပ်လှုပ်ဒီနေရာမှာပဲကိုတန့်နေတယ်လို့ခံစားရတယ်ဟာငါဒီနေရာမှာပဲဘယ်လိုမျိုးငါဒီနေရာကနေနောက်တဆင့်ကိုငါရွှေ့နိုင်မလဲငါဒီအလုပ်ပဲလုပ်နေရတယ် same old same job ပေါ့နော်လာအရင်တုန်းကအလုပ်ကလည်းဒါပဲအခုလည်းဒါပဲဒီနေရာမှာကိုရက်တန့်တယ်လို့ခံစားရတယ်ဟာမမို့ရင်လဲကိုနားမလေစရာအခြေအနေတွေနဲ့ကြုံရတယ်မြန်မာနိုင်ငံမှာအခုချိန်မှာဆိုရင်တော်တော်များများသောသူတွေလည်းတွေ့ဝေတဲ့သူတွေရှိရဲ့ဘုရားသခင်ဘာလုပ်နေရလဲငါတို့ဆူတောင်းတာအပြေမပေးတော့ဘူးလားဒါတော့လူတွေသိနေတာငါတို့နားမလည်နိုင်ဘူးအပြေထုတ်လို့မရတဲ့ကာလယုံကြည်သူတွေရဲ့အသက်တာမှလည်းဖြတ်တန်းရမလားဖြတ်တန်းရတယ်အဲ့ဒီကာလဟာမောင်မိုက်ကာလဖြစ်တယ်အဲ့ဒီမောင်မိုက်ကာလကတော့မယုံကြည်သူတွေကြုံရတယ်လို့မျိုးအပြစ်နဲ့သွားတဲ့မောင်မိုက်ခြင်းမဟုတ်ပါဘူးအပြစ်ကြောင့်သင်ကြုံရတာမဟုတ်ဖျားစကားနားမထောင်လို့ကြုံရတာမဟုတ်ဘာလို့ကြုံရတယ်လဲဆိုတော့ဖျားသခင်ကျမတို့ကိုနောက်တဆင့်ကိုပို့ပေးခြင်းလို့ပို့မိုးရင့်ကျက်စေခြင်းလို့ပို့ပြီးတော့ကျမတို့အုတ်မြစ်တွေခိုင်မာစေခြင်းလို့ဖြစ်တယ်အပ္ပမအောင်ဆုံးဘာကြောင့်ဖျားသခင်ကျမတို့ယုံကြည်သူတွေကိုမှောင်မိုက်ကာလကိုဖျက်ဆီးခိုင်းရတာလဲဘာကြောင့်ဖျားသခင်ကတိတ်ဆိတ်တဲ့ကာလဖျားရဲ့အတန်မကြားရဘဲနဲ့ဖျားသခင်ရဲ့အကြည့်ရှုကြွခြင်းဖျားသခင်ရဲ့စကားပြောခြင်းအနီးကပ်အတူရှိခြင်းမျက်မှောက်တော့မခံစားရဘဲနဲ့โอเคကျမပြောရင်မခံစားရတာเนาะဖျားရဲ့မျက်မှောက်တော့မရှိတာမဟုတ်ဒါပေမဲ့ကျမတို့ဘက်ကနေမခံစားတာကျမတို့ဘက်ကနေသူရှိချောင်းကိုထင်ရှားသိတာမှုအထဲထဲမှာမခံစားရတာဘာလို့လို့ကာလမျိုးကိုဖျားကျမတို့ကိုဖျက်ဆီးခိုင်းရတာလဲဖျားခင်မှာရွေးချက်ရှိပါတယ်။နံပါတ်1ပထမဦးဆုံးကတော့ကျမတို့ရဲ့ခံယူချက်တွေဘာလဲဆိုတာကိုဖျားခင်သိကြလို့ဖြစ်တယ်။ကျမတို့ဘာလို့ခံယူချက်တွေတကယ်ရှိရလဲ? What is your conviction? အချို့လူတွေကကိုယ့်ရဲ့ခံယူချက်ကခိုင်မာမှုမရှိ။လေတိုက်ရာရိမ်းသွားတဲ့ကြူပင်လိုပဲ။ပဝင်းကျင်ကြီးဟာဖျားကောင်းမြတ်ပါတယ်ဆိုကိုယ်လည်း hallelujah ဖျားကောင်းမြတ်ပါတယ်။အပဝင်းကျင်ကြီးကအလုံးမဖျားသခင်မကောင်းဘူးဖျားသခင်ဘာလို့နေလဲဆိုကိုလည်းတူတူပါသွားတယ်အဲ့တော့ကျူပင်လိုပဲရိမ့်ရိုင်နေမှန်ကန်တဲ့ခံယူချက်မရှိအဲ့ဖျားကတခါတည်းမှာကျမတို့နားမလည်နိုင်တဲ့ကာလာကြီးကိုကျမတို့ကိုယ်တိုင်အသက်တာကိုအဲ့ထက်ရအောင်ဖျားပို့လိုက်တယ်အဲ့ဒီခါမှာဆက်ပြီးဖျားစစ်တယ်ဆာရာရဲ့မင်းကငါ့ကိုတကယ်ကောင်းမြတ်တဲ့ဖျားလို့မင်းကိုယ်တိုင်ရဲ့ခံယူချက်နဲ့ယုံကြည်တာလားအမှုတစုံတယောက်ရဲ့အားပေးမှုအားဖြင့်မင်းယုံကြည်တာလားဒါမှမဟုတ်ရင်အချင်းနေကောင်းလို့ပဲမင်းယုံတာလားဒါမှမဟုတ်ငါကဘသူလဲဆိုတာမင်းသိလို့ယုံတာလားဖရာသခင်စစ်ဆေးတဲ့ကာလကျွန်တော်တို့ပို့လိုက်တာဖြစ်တယ်အာမင်ဒါကြောင့်လည်းကျမ်းစာမှာအကြိမ်ကြိမ်ပြောတယ်မီးကမီးနဲ့ရွှေစင်ကိုစစ်တဲ့ကဲ့သို့ကျွန်တော်တို့ရဲ့အသက်တာကိုစစ်မယ်လို့ပြောထားတယ်အဲ့တော့ကျွန်တော်တို့အာဗြဟံရဲ့တက်တာမှာကြည့်မယ်ဆိုရင်လေမြန်အာဗြဟံကဖျားသခင်ကယုံကြည်ခြင်းဖခင်လို့သတ်မှတ်တဲ့သူအဲ့ဒီပြင်ဖျားစကားကိုနားထောင်နေသူဖြစ်တယ်။ဒါပေမဲ့အာဗြဟံကအစ်စ်ခံရလားအစ်စ်ခံရတယ်။အာဗြဟံကမှစစ်ချင်းခံရတယ်ဆိုရင်ကျမတို့ကပို့ပြီးတော့စစ်ချင်းခံရလိမ့်မယ်။အာဗြဟံလည်းမောင်မိုက်တဲ့ကာလတခုကိုသူဖြတ်တန်းရတယ်။ဒီချိန်မှလဲဆိုရင်ကပောက်ကျမ်းအခန်းကြီး22မှာ
အငယ်တက်ကနေရှေ့ကိုကြည့်ရင်သိမြင်ရတယ်ကျမတို့အတူဖတ်ရအောင်ထို့နောက်မှာဖယားခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လင်တင်သည်အလွန်ချစ်သောတယောက်ထီးသောသားဣဇက်ကိုယူ၍မောရိပြည်သို့သွားတော့ငါပြလက်တန်သောတောင်ပေါ်မှာသူ့ကိုမိရှို့ရာရစ်ပြုတ်၍ပူဇော်လော့ဟုမိန့်တော်မူ၏အာဗြဟံသည်နနက်စောစောထ၍မိကိုဂုဏ်ဤတင်ပြီးလင်မိမိသားဣဇက်နှင့်သားငယ်သားနှစ်ယောက်ကိုခေါ်၍ရစ်ရှို့စရာထင်းကိုခွဲပြီးမှဖျားခင်မိန်တော်မူသောအရက်သို့ထား၍သွားလေ။သုံးရမြောက်သောနေ၌မျှော်ကြည့်၍ထိုအရက်ကိုအဝေးကမြင်လင်ငယ်သားနှစ်ယောက်တို့အားသင်တို့သည်ဤအရက်၌မြင်းနှင့်အတူနေရကြလော့။ငါသည်သားနှင့်အတူထိုအရက်သို့သွား၍ကိုးကွယ်ခြင်းအမှုကိုပြုအပ်။ထိုအမှုပြီးမှသင်တို့စီတို့ပြန်လာအုံးမည်ဟုဆို၏။ကြည့်ပါ။ဒီမှာဖျားခင်ကအာဗြဟံကိုစုံစမ်းဖို့ရန်အတွက်ပြုတ်တယ်တကယ်တော့အာဗြဟံရဲ့ဒီသူကြုံရတဲ့ကပောက်ကျန်အခန်းကြီး22ဆိုတော့သူ့ရဲ့အသက်တော်တော်ကြီးတဲ့အချိန်မှာသူကြုံရတာသူသားဣဇက်တောင်မှတော်တော်ကြီးကိုအရွယ်ရောက်နေပြီဖြစ်တယ်လူငယ်အရွယ်ရောက်နေပြီသူကအဲ့တော့အာဗြဟံဖခင်နဲ့နှစ်ပေါင်းများစွာရှောက်လှမ်းခဲ့တယ်ဖခင်သူ့ကိုစစ်ပြီးပြီပဲဖခင်သူဘယ်သူလဲဆိုတာသိလောက်ပြီပေါ့ကျမတို့ပြောလို့ရပါတယ်ဒါပေမဲ့ဖခင်ကကျမတို့သူ့ကိုတိလေးလေးသူ့ဘက်ကတောင်းဆိုမှုကများလေးလေသူကျမတို့ကိုတောင်းဆိုလေးလေးသူ့ဘက်ကကျမတို့ကိုစစ်ဆေးလေးလေးပဲဖြစ်တယ်အမင်းသူစစ်ဆေးတဲ့အခါမှာကျမတို့ဟာမှန်ကန်တဲ့သူတကယ်ကိုဖះနဲ့ပတ်သက်ပြီးတော့မှန်ကန်တဲ့ခံယူချက်ရှိတဲ့သူဖြစ်ဖို့အတွက်ဖះခင်လိုလားတဲ့အဲ့တော့အာဗြဟံကိုလည်းဒါကြောင့်ဖះခင်ကသူ့ဘွားရဲ့နောက်ပိုင်းနေမှာအသက်ရွယ်ကြီးရင့်တဲ့အချိန်ထိရောက်အောင်ကောင်းကြီးတွေသူအများကြီးရနေတဲ့အချိန်မှာပင်လေဖះခင်သူ့ကိုစစ်တယ်ဆိုတာတွေ့ရအဲ့တော့သူ့ကိုဖះကစုံစမ်းချင်းဟာခေါ်ပြီးတော့ဘာကိုတောင်းလဲဆိုရင်တင်အလွန်ချစ်သောတယောက်ထီးသောသားဣဇက်ကိုငါ့ကိုပေးပါတဲ့ငါအတွက်ရစ်ပူဇော်ပါဟာရစ်ပူဇော်ပါဆိုတဲ့ကိစ္စကဒါလွယ်တဲ့ကိစ္စမဟုတ်နော်တင်သားကိုငါအတွက်အစေခံဖို့ရန်အတွက်ပေးပါလို့ပြောရင်တော့တမျိုးပေါ့နော်ဥမာဖခင်เจ้าမှာဆက်ကပ်ဖို့သားကိုတောင်းတယ်ဟဟလားဒါမျိုးဆိုရင်ကဒါကြားလို့ကောင်းသေးတယ်အခုကတားကိုငါ့ကိုဆက်ကပ်ဖို့တောင်းတာမဟုတ်ဘူးညီကောင်မညီမတို့ရစ်ပူဇော်ဖို့ရစ်ပူဇော်ဖို့ဆိုတာတတိယမြတ်မြတ်ဆိုရင်တက်လိုက်ဖို့ဟာမင်းစစ်တယ်အာဗြဟံနေရာမှာဆိုနားလည်နိုင်မယ်လို့ထင်လားဖျားသခင်ကလူကိုတက်ဖို့အလိုရှိလို့လားလို့သင်ပြန်မေးမှာပဲတေချာပေါက်ပြန်မေးမှာဟာဒါဖျားသခင်စီကလာတာမဖြစ်နိုင်ဘူးနော်စာရင်စီကလာတာပဲဖြစ်ရမယ်ဘလို့နီးနေမှငါတားမတေသင့်ဘူးဟာအဒါဖရာသခင်စီကလာတာမဖြစ်နိုင်ဖရာသခင်ကိုရောဘလို့ဖရာကြီးလဲဟဟလားစပြီးမေကွန်းထုတ်မှာတကယ်တော့ဖရာကကလေးတွေရဲ့အသက်ကိုပူဇော်တာမကြိုက်ဒါကြောင့်လေကျမတို့ထွတ်မြတ်ကျမ်းဝိပုယကျမ်းမှာဆိုကျမတို့ဗာမြင်ရတယ်လဲဆိုရင်ဖရာသခင်ကဒီသူ့ကိုဝိပုရဲ့အရာတွေနဲ့ပတ်သက်ပြီးပြောတဲ့အခါမှာတခါမှသားသမီးတွေပူဇော်ရမယ်လို့မပြောထားဘူးအဲ့ဒီပြင်တရားသူကြီးမှတ်စာမှာဆိုလေဣတရီလာလူမျိုးတွေကနော်မောလုတ်ဖျားကိုကိုးကွယ်တဲ့သူတွေရဲ့အကျင့်တွေသူတို့ကူးဆက်တဲ့ကြောင့်သူတို့ရဲ့သားသမီးတွေကိုအဲ့ဒီဖျားတွေကိုရစ်ပူဇော်တယ်ဆိုတာမြင်တဲ့အခါဖျားတကယ်အလွန်အမျက်ထွက်ပြီးသူတို့ကိုဆုံးမတယ်ဆိုတာတွေ့ရတယ်အဲ့တော့ကြည့်ကြည့်မယ်ဆိုဖျားကကလေးတွေကိုပူဇော်ဖို့ရန်တော့တခါမှမတောင်းဘူးဖြစ်တယ်နောင်လဲဘယ်တော့မှတောင်းတာမရှိခဲ့ဒါပေမဲ့အာဗြဟံကိုတော့တောင်းတယ်အာဗြဟံတို့ကလုံးဝနားမလဲစရာကိစ္စ။အကယ်လို့မိတ်ဆွေလေဖရာသခင်ကအဲ့လိုမေးလာခဲ့မယ်ဆိုရင်အဲ့လိုမျိုးတင်ဘလို့မှတင်အုံနောက်နဲ့နားလေဖို့ဘလို့မှမဖြစ်နိုင်တဲ့ကိစ္စတွေဖြစ်လာတယ်ဆိုရင်ကျန်းစာထဲမှာလည်းတင်တစ်ခါမှမတွေ့ဘူး။နော်လူတွေလည်းပဲဖြစ်တာတစ်ခါမှတင်မမြင်ဘူးဘူး။အဲ့လိုကိစ္စကြီးတင်ဘဝမှာကြုံလာရတယ်ဆိုရင်ဘလို့လုံးမလဲ။ဖះအဲ့လိုပြောပြီးတော့တုံးရတိတိဘာမှစကားမပြောတော့ဘာမှမပြောတော့ဖះတကယ်အမေအာဗြဟံကလေအဲ့ဒီအချိန်မှာဖះကိုဆက်လက်ပြီးနာခံမှုသူဆုံးဖြတ်တယ်ဖះသခင်ဟာဘလို့ဖះလဲသူ့ရဲ့နှလုံးသားမှန်ကန်စွာခံယူထားတယ်သူခံယူချက်မပြောင်းတော့ဖះကကောင်းမြတ်တဲ့ဖះဖြစ်တယ်ဖះကံဂယုဏရရှင်ဖះဖြစ်တယ်ဖယားတကင်ထောက်ပံ့ပေးမယ်ဖယားဖြစ်တယ်ဝေါဟာလေလုယာအဲဣဇက်ကသူ့ဖေကိုမေးတယ်တောင်းပေါ်သွားတဲ့လမ်းမှာအဖေထင်းလဲပါတယ်မီးလဲပါတယ်ရစ်ကောင်ကဘာမလဲရစ်ကောင်မပါလားအဲ့ခါမှာအာဗြဟံဘလို့ပြန်ဖြေလေသိလားဖ
ဖျားသခင်ပြင်ဆင်ပေးလိမ့်မယ်။ဝါ။ဖျားသခင်ပြင်ဆင်ပေးလိမ့်မယ်။ तू သူ့ရဲ့အထဲထဲမှာဖျားသခင်ရက်ဆက်တဲ့ဖျားလို့ तू တခါမှမပြော။ဖျားသခင်ကမကောင်းမြတ်ဘူးလို့လေ तू မပြော။ तू တောင်းအောင်နော် तू ဖတ်ပြီးတော့ငိုလို့ရတားရေ။ဖျားသခင်တည့်ရက်ဆက်တာပဲ။တောင်းတောင်းနေတယ်။နော်ကျမတို့ဆိုလို့ပြောရင်ပြောမှာဟုတ်လား။အမေအာဗြဟံလို့မပြောဘူး။ဖျားသခင်ပြန်စံပေးမယ်။သူ့အထဲတဲ့သူ့ရဲ့ conviction သူ့ရဲ့ခံယူချက်ကဖရာသခင်ကြီးကောင်းမြတ်တဲ့ဖရာဖရာသခင်ကြီးဂယုနာရှင်ဖရာကိုယ့်ရဲ့တောင်းတောင်းနေရင်တော့မှဖရာကကောင်းမြတ်စေပဲလို့ပြောတယ်။ဖရာကဂယုနာရှင်ဖြစ်စေပဲလို့ပြောတယ်။ဖရာကထောက်ပံ့ပေးအောင်မှာလို့သူပြောတယ်။အဒီကျမတို့ရောအဲ့လိုမျိုးဝန်ခံနိုင်မလား။အချင်းကြီးစိုးနေတဲ့ချိန်မှာပြင်ဖရာကကောင်းမြတ်တယ်။ဖရာကငါတို့အကြည့်ရှုကြွမယ်။ဖရာသခင်ကငါတို့ပေါ်မှာမျက်နှာသာပေးတယ်။ဖရာကအလုံးလုံးတော့မယ်။ဝန်ခံရအောင်အာမင်အာဗြဟံကအဲ့လိုမျိုးဝင်ခံခဲ့အဲ့တော့ तू ရဲ့ conviction ကိုဖရားကိုသူပြကျမတို့ဖရားသခင်ဒီလိုကာလမျိုးမှာစစ်ဆေးတာကျမတို့ရဲ့ခံယူချက်ဘာလဲဆိုတာဖရားသခင်သိချင်လို့ဖြစ်တယ်ခံယူချက်ဆိုတာအစဉ်ပြေနေတဲ့အချိန်မှာတော့ပြောရတာအရင်လွယ်တယ်ဖရားရှင်ကောင်းမြတ်ပါတယ်ဆိုတာအချိန်နေဒီကောင်းတဲ့အချိန်မှာပြောဖို့လွယ်တယ်ဒါပေမဲ့အရေးတကြီးနဲ့နော်မကြခင်မှာလိုအပ်တဲ့နောက်ဆုံးစက္ကန့်ရောက်နေပြီမနေ့ဖြန်နေ့မှာအိမ်လာကပေးရတော့မယ်ဆိုရင်တင်းအဲ့လိုစကားမျိုးပြောနိုင်အောင်မလားအိမ်လာကပေးရတော့မယ်လက်ထက်မှာပတ်စံတပြားမရှိတဲ့အချိန်မှာဘုရားသခင်ဒီထောက်ပံ့တဲ့ဘုရားဖြစ်တယ်လို့ပြောနိုင်အောင်မလားအာဗြဟံကတော့ပြောနိုင်တယ်နောက်ဆုံးစက္ကန့်သူ့တောင်းသူတက်ရတော့မယ်အချိန်အထိဓာတ်ရွယ်နေတဲ့နောက်ဆုံးစက္ကန့်အထိဖျားသခင်ပေါ်မှာသူစိတ်ချနေစေပဲဖြစ်တယ်။အာမင်။ကျမတို့ဒီယုံကြည်ခြင်းနဲ့ဆက်သွားဖို့ရန်အတွက်ဖြစ်တယ်။ဟုတ်တယ်ဖျားသခင်ရဲ့တိတ်ဆိတ်တဲ့ကာလမှာအာဗြဟံဒီအဲ့ဒီ၃ရက်ခရီးကာလမှာဖျားရဲ့အတန်တူတစ်ခုမှမကြရ။နောက်ဆုံးစက္ကန့်ထိသူမကြရ။သူ့တာကိုတတ်ဖို့ဓာတ်ကိုတောင်ရွေနေပြီ။ဒါကလည်းရစ်ပလင်ပေါ်မှာရောက်နေပြီ။ကြိုးလေးတုတ်ထားပြီးပြီ။ဓာတ်ကိုလည်းရွေနေပြီ။ဒါမဲ့အဲ့ဒီအချိန်မှာနောက်ဆုံးစက္ကန့်မှာဖခင်ရဲ့အတန်ရောက်လာတယ်။အာဗြဟံရက်လိုက်သူငယ်ကိုမထိခိုက်စေနဲ့။ဟာလေလုယာအဲ့ဒီအတန်လည်းကြားဖို့လိုအပ်တယ်။အာမင်။ကျွန်တော်တို့ဖခင်ရဲ့အတန်ကိုအမြဲတမ်းကြားဖို့လိုအပ်တယ်။ဟာလေလုယာ။ဒါပေမဲ့တခုတည်းထားစေခြင်းနဲ့ဖခင်ရဲ့အတန်မကြားရတဲ့ကာလမှာလေနောက်ဆုံးကြားခဲ့တဲ့စကားကိုနာခံပြီးဆက်သွားနေဖို့လိုအပ်တယ်။ဖျားအတန်ကိုကျမတို့နေ့ရက်တိုင်းမှာကြားဖို့ရန်အတွက်လိုအပ်တယ်။ဘာလို့လဲဆိုတော့အဲ့ဒီကကျမတို့မှန်ကန်တဲ့ခြေလှမ်းတွေကိုလှမ်းစီတယ်။ဒါပေမဲ့တခါတည်းမှာဖျားအတန်မကြားရတဲ့ကာလလည်းရှိတယ်။အာဗြဟံ၃ရက်လုံးဖျားဘာမှသူ့ကိုမပြောတော့။အမေ၃ရက်မှသူဘာလုပ်နေလဲ။ဖျားသူ့ကိုနောက်ဆုံးပြောခဲ့တဲ့အချိန်မှာမင်းရဲ့သားကိုငါပြတဲ့တောင်ပေါ်ခေါ်သွား။အဲ့ဒီနေရာမှာငါ့ကိုရစ်ပူစောလို့ဖျားပြောခဲ့တဲ့အတိုင်းပဲသူဆက်လုပ်နေတာဖြစ်တယ်။အာမင်အဲကျမတို့ဒီဖရာတန်တိတ်ဆိတ်နေတဲ့ကာလမှာဘာလုပ်ရမှာလဲဖရာနောက်ဆုံးပြောခဲ့တဲ့စကားကိုနာခံပြီးတော့ဆက်လုပ်နေဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်ဆက်လုပ်နေတဲ့အချိန်မှာနောက်ဆုံးစက္ကန့်ထိဆက်ပြီးတော့ဖရာသခင်ဒီကောင်းမြတ်တဲ့ဖရာဖြစ်တယ်ဆိုတာကိုယုံကြည်နေဖို့ရန်အတွက်ပဲတဟုတ်တဖို့ဓာတ်ရွေလိုက်တယ်ဒါဘလောက်ဒီအဖေတယောက်နေနဲ့နာကျင်မလဲဘလောက်ကြေကွဲမလဲအဲ့အချိန်မှာဖရာသခင်ပြောတယ်အာဗြဟံရက်လိုက်မင်းတောင်မထီနဲ့ငါမင်းအတွက်တိုးကိုပြင်ဆင်ပေးထားတယ်အဲ့ဒီတိုးချုံနေမှာညိနေတယ်အဲ့တိုးယူပြီးတော့ရစ်ပူစောပါအကယ်လို့အာဗြဟံကမိတ်ဆွေနဲ့ကျမလိုမျိုးကြိုတိနေတယ်ဆိုရင်ကျမတို့ကတော့အာဗြဟံအကြောင်းကိုကျေးဇူးတော်ကြောင့်စံစာနေဖတ်ပြီးတော့တိခွင်ရတယ်ဟုတ်လားဒါပေမဲ့အာဗြဟံကတော့ကြိုမသိခဲ့ရအောင်သူဓာတ်ရွေတဲ့ချိန်မှာဖခင်ကရက်လိုက်လို့ပြောပြီးတော့ဣဇက်ကိုပေးမယ်ဆိုတော့ तू ကြိုသိလားမသိဘူးတခါလေးမှကျမတို့ဒီအနာဂတ်ကိုကြိုမသိတာလဲကောင်းကြီးမင်္ဂလာဖြစ်တယ်ကျုပ်လူရဲ့အနာဂတ်ကိုကြိုသိချင်တယ်အနာဂတ်မှာဘာတွေဖြစ်မလဲဆိုတော့သိပြီးတော့အခုချိန်မှာပေးရတဲ့အဖို့ခောက်ပေးချင်တယ်တခါဖခင်လည်းပြောပြပါတယ်အဲ့တခါတည်းမှာဖခင်မပြောပြအနာဂတ်မှာဘာတွေဖြစ်မလဲဆိုတာမပြောပြတော်ဝပဲပြောပြတဲ့ချိန်တွေရှိတယ်အာဗြဟံလိုမျိုးပေါ့တားကိုငါ့ကိုပေးအဲ့ဒီအထိပဲပြောတယ်ကျင်းနဲ့တပိုင်းကိုဖခင်ကမပြောမင်းအဲ့လိုမျိုးလှုပ်တဲ့ချိန်မှာငါမျိုးတော့လက်မြောက်တဲ့ချိန်မှာရက်လိုက်လို့ငါပြောမယ်တခြားနာထောင်တော့အာဗြဟံအဲ့ချိန်မှာလုံးဝမမေ့စေနဲ့တော့အဲ့ဒီချက်မပြောဘူးဖခင်ကတခါလေးမှကျမတို့အားလုံးရဲ့အပြည့်အစုံကြီးသိရပါမယ်လို့ဖခင်ကတိမပေးထား
အရေးကြီးတာကသူပြောထားတဲ့အရာပြောခဲ့တဲ့လောက်ကိုအကောင်းဆုံးဆက်လက်လှုပ်ဆောင်နေဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့ကျွန်တော်တို့ဒီအဲ့ဒီအချိန်ထိနောက်ဆုံးစက္ကန့်အချိန်ထိဆက်လက်ပြီးတော့ဘုရားတောင်းနားထောင်နေရဘုရားအတန်ကိုနာခံခြင်းနဲ့လက်တွေ့လုပ်နေရမယ်။အဲ့ဒီအချိန်မှာဘုရားသခင်ရဲ့အကြည့်ရှုကြွခြင်းရောက်လာတယ်။အာဗြဟံကအဲ့လိုမသိဘဲနဲ့အမှုဆောင်တဲ့အတွက်ကြောင့်မနာမလဲဘဲနဲ့နားမလဲတဲ့အချိန်မှာဘင်းလင်းဖရာစကားကိုရဲရင်စွာနဲ့နာခံတဲ့အတွက်ဖရာကသူ့ကိုသူ့များနဲ့မတူတဲ့သူအဖြစ်သတ်မှတ်တယ်ဟာလေလုယာအာမင်ယုံကြည်ခြင်းဖခင်လို့ဖရာခင်ကသူ့ကိုသတ်မှတ်တယ်ကျမတို့တွေအားလုံးကလည်းအာဗြဟံရဲ့မျိုးနွယ်လို့ခေါ်တယ်အာဗြဟံကိုဖရာရှင်ဘယ်လောက်တောင်မှကျေနပ်တယ်လဲဆိုတာကျမတို့မြင်ရတယ်လာဇရုကသေတဲ့အခါမှာအာဗြဟံရင်ခွင်မှာလျောင်းနေလို့ပြောတယ်။ယေရှုရဲ့ရင်ခွင်မှာလျောင်းတာတော့မဟုတ်ဘူးနော်။အာဗြဟံရဲ့ရင်ခွင်မှာတဲ့။ကြည့်အာဗြဟံကပါလဲဆိုတကယ့်ကိုဖျားချီးမြှောက်တဲ့ပုပ်ကိုကြီးတယောက်ဖြစ်လာခဲ့။ Why ဘာလို့လဲ။အရန်တိခဲ့လို့မဟုတ်။အရန်တိလို့ဖျားကသူ့ချီးမြှောက်တာမဟုတ်။မတိတဲ့အချိန်မှာတော့မှနားထောင်ဖို့ဖျားချီးမြှောက်တာ။အာမင်အမေစစ်တဲ့အများကြီးမသိလို့အားငယ်စရာမဟုတ်အချို့လူတွေကဟာငါအိတ်စရာတော့လဲနားမလည်ဘူးငါသူ့လိုမျိုးလဲမသိဘူးတခါလေးမှမသိတဲ့အထဲမှာပြင်းနေနားထောင်လားနားမထောင်လားဆိုတာဖခင်ကစစ်ချင်တာဖြစ်တယ်ဟာလေလုယာအာမင်အာမင်မသိဘူး prophecy တွေအားလုံးကို तू မသိဘူးဒါပေမဲ့ तू သိသလောက်အရာကို तू နားထောင်ခဲ့တယ်အဲ့ဒါကအာဗြဟံကိုကြီးမြတ်တဲ့သူဖြစ်စေတယ်။အာမင်။အဲ့တခါလေးမှာဘုရားသခင်ကကျမတို့ကိုကြိုပြီးမပြောပြစေချင်။အချို့သောအရာတွေကိုဘုရားသခင်ကတခြားမလို့ပါဇက်ပိတ်ထားတာ။ तू တိတ်ဆိတ်နေတာအခြားကြောင့်မဟုတ်။ကျမတို့ဘယ်သူလဲဆိုတာစစ်မှန်တဲ့ကျမတို့ကိုပို့ထွက်လာစေချင်လို့ဖြစ်တယ်။အဲ့လိုမျိုးကျမတို့ယုံကြည်တယ်ဆိုကျမတို့ရဲ့ယုံကြည်ခြင်းကတဖြည်းဖြည်းနဲ့တိုးတက်လာလိမ့်မယ်။ကျမတို့ကနားလေတလောက်ပဲယုံကြည်ရဆိုရင်တော့ကျမတို့ယုံကြည်ခြင်းကဒီလောက်ပဲဒါပေမဲ့နားမလဲတဲ့အရာတွေကိုယုံကြည်တယ်ဆိုတော့ကျမတို့ယုံကြည်ခြင်းကတဖြည်းဖြည်းတိုးတက်လာတာဖြစ်တယ်။အာမင်။အာဗြဟံကပထမဆုံးသားကိုရဖို့ရန်အတွက်ဖခင်သခင်စီမှာယုံကြည်ရတယ်။ဒါပေမဲ့ဖခင်သခင်သားပေးလာပြီးတဲ့အခါမှာသားကိုပြန်ပေးဖို့ရန်အတွက်လည်းယုံကြည်ခြင်းထားရတယ်။ကြည့်။ဒါနောက်ဆက်သစ်ယုံကြည်ခြင်းဖြစ်တယ်။အဲ့ဒါခါလေးမှာဖခင်ကကျမတို့ကိုယုံကြည်ခြင်းကိုဒီနေရာမှာပဲတန့်မနေစေခြင်းမူနောက်သစ်ကိုပို့ပေးခြင်းနဲ့အတော့ကြောင့်နားမလေတာတွေနဲ့ကြုံရတာဖြစ်တယ်။အဲဆိုကျမနဲ့သူဝင်ခံပါအောင်ငါနားမလေတာတွေနဲ့ကြုံရတာငါယုံကြည်ခြင်းတိုးတက်ဖို့ရန်အတွက်ဖြစ်တယ်။အာမင်။နားမလေတာတွေကြုံရတာဒီသင်သည်ယုံကြည်ခြင်းဖခင်ဖြစ်လာဖို့ယုံကြည်ခြင်းမှာအလွန်အားကြီးတဲ့လူတယောက်ဖြစ်လာဖို့အားလုံးနားလေနေမှာတော့ဘာယုံကြည်ခြင်းမှာတော့လိုမနေတော့ကျမတို့တခါလေကြာရင်တိတ်ဆိတ်နေတဲ့ကာလမှာဘုရားသခင်ဘာအလုံးမလုံးနေဘူးလို့ထင်တာမဟုတ်ဘူး။တိတ်ဆိတ်တဲ့ကာလမှာဘုရားသခင်ကအလုံးလုံးနေဆဲပဲကျမတို့ခု way maker ဆွဲတခြင်းเนาะကျမအရင်သဘောကြတယ် even when I don't see that you are moving ကိုရောအလုံးလုံးနေတာကိုကျွန်တော်မမြင်ရရင်တောင်မှ you never stop moving ကိုရောဟာဘယ်တော့မှအလုံးလုံးတာမရက်သွားဘူးမိတ်ဆွေဘလို့ပဲမောင်မိုက်ပါစေဘလို့ပဲဖះအတန်တိတ်နေပါစေဖះတကယ်အလုံးမလုံးနေတာမဟုတ်အခုချိန်မှာမြန်မာနိုင်ငံမှာဖျားသခင်အလုံးမလုံးနေတာမဟုတ်ဘူး။ကဘာကြီးပေါ်မှာဖျားသခင်အလုံးမလုံးနေတာမဟုတ်ဘူး။ဘာကြောင့် COVID-19 နေဖြစ်ရတာလဲ။ဘာကြောင့်ဖျားကြောင့်နေပိတ်ထားရတာလဲ။ဘာကြောင့်မလို့ဟိုဝါတွေမဖြစ်လာရတာလဲ။ဒီဟာတွေမဖြစ်လာရတာလဲ။ဖျားသခင်ဘာလုံးနေလဲ။မိတ်ဆွေဖျားသခင်ဒီအလုံးမလုံးနေတဲ့ဖျားမို့အလုံးလုံးနေတယ်။အမောင်မိုက်ဆုံးကာလမှာပင်လေဖျားသခင်အလုံးလုံးနေတဲ့ဖျားဖြစ်တယ်။မျိုးစေ့တစ်စေ့ရ။သူဟာအပင်ပေါက်လာဖို့ရန်အတွက်ဘေးကိုသွားရလဲဆိုမြေကြီးတွေကိုသွားရတယ်။မြေကြီးဆိုတဲ့နေရာကမွန်းကျက်တဲ့နေရာကြီးဖြစ်တယ်။အဲ့ဒီမွန်းကျက်တဲ့နေရာထဲမှာမျိုးစေ့ကိုထည့်လိုက်တဲ့အခါမှာအဲ့မျိုးစေ့ကဘာဖြစ်သွားလဲသိလား။ပျက်စီးသွားတယ်။သူ့ရဲ့အခွန်တွေအကုန်လုံးကွဲအပ်သွားတာ။သူအသက်ရှူကျက်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့အခွန်တွေအကုန်လုံးကအပ်ကွဲသွားတယ်။အဲ့ဒီပြင်အဲ့ဒီအထင်းကနေပြီးသူ့ရဲ့အသက်ဆိုတဲ့သူ့ရဲ့အသက်ဆိုတဲ့အရာပဲပေါ်လာတယ်။ဘာကြောင့်လဲဆိုသူရဲ့သူ့ကာထားတဲ့အိမ်နော်သူ့ကာထားတဲ့အခွန်လေအကုန်လုံးကပြက်ကွယ်သွားတဲ့အတွက်ကြောင့်စဉ်းစားကြည့်မယ်ဒီမျိုးစေ့အနေနဲ့ဘလောက်တောင်မှမွန်းကျက်တဲ့ကာလကို तू ဖြတ်တန်းရမလဲ तू ထင်တာတော့ तू ပျက်စီးပြီလို့ထင်တာ
ဒါပေမဲ့အဲ့မျိုးစီကအဲ့ဒီအမှောင်မိုက်ထဲမှာတဖြည်းဖြည်းနဲ့ထွက်လာတယ်အဆေးကနေအညောင်ဖြစ်လာတယ်အညောင်ကနေအပင်ထွက်လာတယ်အပင်ဖြစ်လာတဲ့ခါမှာမြောင်များစွာသောမျိုးစီတွေပြန်လေထုတ်လုံနိုင်တယ်အပင်ကြီးဖြစ်လာတယ်ဝါအဲ့ကျွန်တော်တို့ရဲ့တက်တာကိုလေဘုရားသခင်ကတိုးတက်စေခြင်းတဲ့အခါမှာကျွန်တော်တို့ကိုမောင်မိုက်ဆိုတဲ့ကာလဘာအတန်မှမကြားရပဲနဲ့တီးတန့်ဖယ်ထားပြီးကျမတို့အသက်တာကိုဘုရားကခက်ခဲမှုကျဉ်ကျက်မှုတွေထဲထဲမှာပို့ပြီးလှပအောင်ပို့ပြီးကြီးထွားပြီးတော့ပို့ပြီးတော့ကောင်းကြီးဖြစ်စေတဲ့အသက်တာဖြစ်အောင်အလုံးလုံးနေတာဖြစ်တယ်ဆိုတာကိုယုံကြည်ရအောင်အာမင်ကျမပြောရဲတယ်မိတ်ဆွေဒီကာလပြီးရင်သင်ကလေအရင်နဲ့တူတဲ့သူဘယ်တော့မှပြန်မဖြစ်တော့တင်ဟာအရင်ထပ်ပို့ပြီးတန်မာလာလိမ့်မယ်တင်ဟာအရင်ထပ်ပို့ပြီးတော့ဘိတ်သိမ့်ရှိလာလိမ့်မယ်တင်ဟာအရင်ထပ်ပို့ပြီးတော့အတွေးခေါ်ဒီမှာရင့်ကျက်လာလိမ့်မယ်တင်ရဲ့အပြောအဆိုတွေတူတော့မှာမဟုတ်ဘူးတင်စိတ်ဓာတ်တွေလည်းတူတော့မှာမဟုတ်ပို့ပြီးကြန့်ခိုင်လာလိမ့်မယ်ပို့ပြီးတော့အားအင်းနဲ့ပြေးွားတဲ့လူတယောက်ဖြစ်လာလိမ့်မယ်ဘာဖြစ်လို့လဲဆိုတင်ဟာအဲ့အမောင်မိုက်ဆိုတဲ့ကာလမှာပြုပြင်ခြင်းခံရလို့တာရွေးကောင်းတဲ့ဘဝရောက်အောင်ပြုပြင်ခြင်းခံရလို့ဖြစ်တယ်ပြောပါအောင်ကျမနဲ့တူ I will never be the same အမေငါဘယ်တော့မှမတူတော့ဘူး hallelujah အရင်နဲ့ဘယ်တော့မှငါမတူတော့ငါပို့ပြီးယုံကြည်ခြင်းကြီးလာမယ်ငါဝိညာဉ်ကမပို့ပြီးစိတ်အားကြီးလာမယ်ဖခင်နဲ့ပို့ပြီးတူတဲ့သူဖြစ်လာမယ်ငါပို့ပြီးတော့ဘိတ်သိမ့်ရှိတဲ့သူဖြစ်လာမယ် hallelujah အမေအဲ့ဒီအရာကိုယုံကြည်ပါဖခင်ကကျမတို့ကိုအဲ့ဒီလိုမျိုးမှောင်မိုက်ကာလထဲမှာပေးသွားတဲ့အခါမှာတခါတလေကတော့ကျမတို့ကတော့ဟာဖခင်မျက်မှောက်တော့အရင်ခံစားရတဲ့ချိန်ဖခင်ရဲ့မျက်မှောက်တော့ဟလာကျမတို့ရဲ့အနာမှာရှိနေကြောင်းထင်ရှားတဲ့ချိန်ဝိညာဉ်တော်နဲ့ရင့်မှုတဲ့ချိန်ဝိညာဉ်တော်ဖခင်ကိုအနီးကပ်ပို့ဆောင်ပေးနေတယ်လို့ခံစားရတဲ့အချိန်မျိုးမှာတော့ကျမတို့အရင်ပဲဖခင်စကားကိုနားထောင်မှုလွဲတယ်ဒါပေမဲ့ဖခင်အတန်တိတ်သွားတဲ့အချိန်မှာဖခင်စကားကိုနားထောင်မှုဆိုတာခက်ပါတယ်ဒါပေမဲ့ဖခင်ကဘာလို့အဲ့လိုမျိုးအတန်တိတ်သွားလဲသိလားဘာလို့လဲဆိုတော့ကျမထင်တယ်ဖခင်သခင်ကအချို့သောစကားတွေကိုဖခင်နှစ်ခါမပြောဟွန်းအချို့လူတွေအဲ့ဒါစဉ်းစားမိမှာမဟုတ်ဘူးနော်ဟုတ်တယ်မိတ်ဆွေဖခင်သခင်အချို့သောစကားတွေနှစ်ခါမပြောတစ်ခါပြောရင်လုံလောက်ပြီဥပမာဖခင်ဖန်ဆင်းတဲ့အခါမှာကြည်ပါအလင်းဖြစ်စေလို့ဖခင်ဖန်ဆင်းတယ်အာမင်ဒါပေမဲ့အဲ့ဒီအလင်းဖြစ်စေကိုနှစ်ခါပြန်ပြောလာဖခင်သခင်အလင်းဖြစ်စေအလင်းရေဖြစ်စေလို့ငါပြောနေတယ်နော်အဲ့လိုပြန်ပြောလားဘုရားသခင်မပြောဘူးနေ့တိုင်းအောင်ဘုရားသခင်ပြောလားအလင်းဖြစ်စေနောက်နေ့မှလည်းအလင်းဖြစ်စေဘုရားသခင်ပြောလားအဲ့လိုမျိုးမပြောဘူးအာမင်ဘုရားသခင်ဒီတစ်ချိန်ပဲပြောတယ်အလင်းဖြစ်စေဖြစ်လာလားဖြစ်လာတယ်ဒါပေမဲ့ဘုရားအလင်းဖြစ်စေလို့ပြောလိုက်လို့မှောင်မိုက်မရှိတော့တာလားမဟုတ်ပါဘူးအလင်းလည်းရှိသလိုမှောင်မိုက်တဲ့ကာလဆိုတာလည်းရှိတယ်မောင်မိုက်ကြုံပြီးလို့နောက်နေ့နောက်တနေ့ရောက်လာတဲ့အခါမှာဖခင်ကနောက်တစ်ခါအလင်းဖြစ်စေလို့ပြန်ပြောစရာလိုလားလိုလားဖခင်ကမနက်မိုးလင်းတစ်ခါအလင်းဖြစ်စေလို့ပြောညမိုးချုပ်သွားရင်တစ်ခါနော်အလင်းကပျောက်သွားပြီးနောက်နေ့မနက်မှာတစ်ခါအလင်းဖြစ်စေလို့ပြန်ပြောပြောစရာလိုလားဖခင်မလိုဘူးဖခင်ကလည်းအလင်းဖြစ်စေဆိုကဘာမှတစ်ခါပဲသူပြောတယ်ပြောတဲ့အတိုင်းပဲဖြစ်လာတယ်မောင်မိုက်ကနေရာယူတဲ့အချိန်ဆိုဖခင်တတ်မှတ်ထားတဲ့အချိန်နေရှိတယ်ဒါပေမဲ့အဲ့ဒါပြီးသွားရင်ပြန်ပြီးတော့အလင်းကတော့သူပြန်ရောက်လာတာပဲဘာဖြစ်လို့လဲဆိုတော့ဖခင်သခင်အမိန်ကတခါပဲလိုတယ်တခါလေးမှကျွန်တော်တို့ဘုရားမှာဖခင်သခင်ခဏခဏစကားမပြောအချို့လူတွေကအခုကာလမှာဖခင်သခင်ကျွန်တော်ဘာပြောမလဲမိတ်ဆွေတခါလေးမှအခုကာလမှာဖခင်သခင်ဘာပြောမလဲဆိုတာတင်းတင်းဖခင်သခင်ဘာပြောခဲ့လဲဆိုတာပြန်ပြီးတော့ပွားပြီးကျွန်တော်တို့လေ့လာရမှာဖြစ်တယ်အာမင်ဒီကျမ်းစာထဲမှာဖခင်သခင်ဘာပြောခဲ့လဲဆိုတာပြန်ပြီးတော့လေ့လာရမှာအချို့လူတွေအသက်တော်ဖခင်စကားကိုမျိုးလင်းနေကောင်းပါတယ်ကောင်းပါတယ်ဒါပေမဲ့မိတ်ဆွေသိလားဒီ logos ထဲကနေဖခင်သခင်ကရီမာပြန်ပြီးတော့ပေးมาဖြစ်တယ်သူရေးသားထားတဲ့ဖခင်စကားတွေကနေပြန်ပြီးတော့ကျွန်တော်တို့ကိုစကားပြောมาဖြစ်တယ်အဲ့ကျွန်မတို့ဒီနောက်ကဘက်တော့ပယ်လို့မရဘူးဖခင်ကပြောထားပြီးသားပြောထားတဲ့အရာကဖြစ်ကိုဖြစ်လာမှာအချို့ပြောဖခင်ကျွန်တော်စကားမပြောအတန်တိတ်နေတယ်ဖခင်အစ်ကိုခဏခဏစကားပြောစရာမလိုဒီထဲမှာပြောထားပြီးသားဖြစ်တယ်ကျွန်မတို့ရဲ့အလုပ်ကဒါကိုလေ့လာမှာဖခင်စကားမပြောအောင်ဖခင်ဒီမှာစံစာရဲ့မှာစံစာပေါင်း66ဆောင်ရှိတယ်ဒါကိုတော့မှကျမတို့ကဖခင်စကားမပြောဘူးလို့ပြောရဲဆိုဒါတွေအလုံးကဘာတွေလဲဒါတွေအလုံးကဘာလဲဒါဖခင်ရဲ့စကားလို့ဖခင်ပြောထားတယ်မဟုတ်ဘူးလား
to go remote to inherit to his garage chitte. How my piankins are having your wung up on my thing, little pure is so no maze to cook or money. Piankin Jamaru Nias and I must a garbioni. To a kind mare gadido redid him a town, eh? She. Yota ga. To go piankin gadi beat it. To go profit pure. The name, meo, me, ye, gory, alama, the way are to chalalime. Prophecy the cave beat it. A prophecy beat a car, yota papilla dilla. A good ubu yamsa canyare. John lo yare, Tom jare. Any galama piatin at the Kamato la biromadui. A little pair of piam yamoto to name to Meshida, Maho, piam yamoto to name to she did. I made prophecy not the jim piamalabuno. ยอดะเมียจีนเม็ดได้ตุผิดมาเนาะอ๋อเมียเนี่ยตุผิดมาเนาะพะยาทิงตะคามาตุเปลี่ยนลามาเปียวโนๆๆๆๆลามาเปียวโปรเฟทเลยไม่อยากลาดูสิอะพะยาทิงเต้งนี่ล่ะบ้าจ้องเลยพะยาทิงเปียวแค่ปี้บีเลยอาเมพะยาทิงตุสกามไม่เตช่ามาซุโลคณะๆลาเปียวเนี่ยได้สวย ไอ้สวยเนาะဖြစ်နိုင်တာယောတက်ကယုံကြည်ခြင်းမရှိတဲ့လူမလို့ပဲဖြစ်နိုင်တာအချို့လူတွေကခဏခဏဖះပြောတာကြားကြင်တာဘာဖြစ်လို့လဲဆိုတော့သူတို့ထဲမှာယုံကြည်ခြင်းမရှိလို့တခါပြောယုံနေသူတို့ကမလုံလောက်အမြဲတမ်းမနေတိုင်းမှာသူတို့ကိုလာလာပြောပြီးဖို့လို့နော်ဖះသခင်အဲ့လိုပုံစံနဲ့အလုံးမလုံတခါလေးမှကျမတို့ကလေဖះအလုံးလုံးပုံကိုမသိဘဲနဲ့ကျမတို့လှုပ်ချင်တဲ့ပုံကိုပဲဖះကိုအတင်းလှုပ်ခို
ငါဒီလူတွေပြတ်ဝတ်ရတဲ့သူတနေ့မှဖြစ်လာမယ်အဲ့ဒါဖျားပြောတာမဟုတ်တော့ယောသတ်သူကိုသူပြောတာဟာလေလုယာတကားလေးမှာကျမတို့ကသူများကိုလာပြောဖို့စောင့်နေရမှာမဟုတ်ဘူးဖျားခင်နောက်တစ်ချိန်ပြန်လာပြောဖို့စောင့်နေရမှာမဟုတ်ဘူးကျမတို့ကိုယ်တိုင်ကဖျားခင်ပေးခဲ့တဲ့အဲ့ဒီဂတိတော် prophet ပြုချက်သူပြောခဲ့တဲ့စကားကိုအချိန်ချင်းကိုကိုကိုပြန်ပြောရမှာဖြစ်တယ်အာမင်ဟာလေလုယာဖျားခင်ပြောဖို့ရတဲ့ထမစောင့်နေတော့ဖျားခင်ပြောခဲ့ပြီးပြီသူပြောတဲ့စကားတွေအားလုံးကလည်းဖြစ်ကိုဖြစ်လာမှာအာမင်တမိတ်မဖြစ်လာခင်စัจ जा မှာအချိန်တွေကပြောထားတာနဲ့တလွဲစီဖြစ်နေတဲ့ကာလစัจ जा မှာဘာလို့ရမှာလဲဆိုကျမတို့ကကိုကိုကိုပြောရမှာဖခင်ကစံစာတွေမှာပေးထားတဲ့ဂတိတော်တွေကိုကိုကိုဝန်ခံရမှာဖခင်ပြောခဲ့တဲ့သင်ကိုပြောခဲ့တဲ့ prophet ပြုချက်တွေကိုကိုကိုဝန်ခံရမှာ hallelujah ညီကိုမောင်မတော်ကျမပြောခြင်းနဲ့သင်ဟာသင်ရဲ့တက်တာကိုဘယ်သူကမှလောက်ခါလို့မရဘူးဖြတ်စည်းလို့မရဒါမဲ့တင်ကိုတင်တော့လောက်ခါလို့ရတင်ကိုတင်တော့ဖြက်စီးလို့ရအချို့လူတွေ confident မရှိတော့ဖခင်ငါ့ကိုသုံးမယ်ဆိုရင်စိတ်ချမှုမရှိတော့ဘာဖြစ်လို့လဲတစ်ချိန်တော့ဖခင်သူ့ကိုဂရိပေးခဲ့တယ်ပြောခဲ့တယ် prophet ပြုခဲ့ဒါပေမဲ့အခုကြုံနေရတဲ့အခြေအနေတွေတလွဲစီဖြစ်နေတယ်မိတ်ဆွေတင်ကိုတင်လက်မလွတ်သေးရဖခင်လည်းဘယ်တော့မှတင်ကိုလက်မလွတ်ဘူးဖြစ်တယ်တင်ကိုတင်မဖြက်စီးသေးရတင်ဟာမပြက်စီးနိုင်အဲ့တင်ကိုတင်ကောင်းချီးပေးရမယ်ဒီအခြေအနေမှာပဲလေဖခင်ငါ့ကိုပြောခဲ့တဲ့ prophet ပြုချက်တွေကဖြစ်ကိုဖြစ်လာမှာငါအောင်မြင်အောင်မှာငါကောင်းစားအောင်မှာငါ့ကိုဖခင်အသုံးပြုအောင်မှာဖခင်ငါ့ကိုအမီးမဖြစ်စေပဲခေါင်းဖြစ်စေမှာဖခင်ငါ့ကိုချီးမြှောက်မှာဖခင်ရဲ့ဘုန်းတော်ငါထင်ရှားစေတဲ့သူဖြစ်မှာကိုကိုကိုပြောရမှာဖခင်ဝေကျွန်တော်ကခဏခဏပြောစေချင်တယ်ဖယားခင်စကားကဖြစ်ကိုဖြစ်လာမယ်လို့ဂရိပေးပြီးသားဖြစ်တဲ့အတွက်ဖယားနှစ်ခါမပြောတော့အာမင်ဟာလေလုယာဟာလေလုယာဝေါကျမအဲ့ဒါကိုနားလေသဘောပေါက်တဲ့အချိန်မှလေကျမဘာဖြစ်လာလဲဆိုကျမရဲ့အထင်မှာစိတ်ချမှုရှိလာအခြေအနေတွေနဲ့ပတ်သက်ပြီးကျမမခံစားတော့အခြေအနေတွေကကျမကိုမဖြက်စီးနိုင်ဘူးဆိုတော့ကျမသဘောပေါက်လာကျမကိုကျမပဲဖြက်စီးနိုင်တယ်ကျမကိုကျမပဲလက်လွတ်ပြလို့ရတယ်ဘုရားသခင်ပြောခဲ့တဲ့စကားကိုဆွဲကင်ပြီးတော့ကျမတို့ကရှေ့ဆက်လျှောက်သွားဖို့ရန်အတွက်ဖြစ်တယ်အာမင်ဘုရားသခင်ကကျမတို့
tune a to do nan nays or lunch out poy and drag lushi. A chinny nal in a chinny mabetamaruka payouts a gown, not hona, payat kinsi lara, luere. And namely in a chinny mabillion. Payas gow sepido petuate hara. Paya the king, big at a gadido with sellers sway kinda, eh, eragado, nan nade it. But what a good yap do I be pit. Hallelujah. Banet to the lazo in it. A chinny gong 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 gong. Limeyas or a qualumia, Pablo Leso, through a brain poet had a pitted one. A jammer through Mingla sound name hammer, the carriage yard. Gong the pissy, so deep pissy, Jamma the pissy, Nadi pissy, Sadam, Biobiro, brain poet, but Roma Macqua was ready. Delaway, Payard can add to shell engines or a loop him. Simpy the pissy, Mapy the pissy, Payap yo kede yang, a yone, nga adi a dime, salabiro, a tashini, o ma pite. Ame, hallelujah. Ame, Payad king a. Jumaro go, do a ten, day nida. Jumaro go, so shomzi, genu mahoba. Lazaro, de me, sore ya. Yishu jo de. Yushio and crewmen, can you set them? Jumaro miare. Ni ama marine, mataro nido. Bethany Juada, Lazaru Amnishido, Dudiadi, Nalia Nido, Lazaru in Nama Mariga, the King Piago, Simuin in Lane, Chirogum, Miss Veneto, Mari Pietri. Ni Amaro, the Eterno, say Lul, Yue. The King, Gorichito Mudo, Dudi, Nalia Neba, the who shall jai. Tosagago, Jesu, the Jaro Muli, To Nadi Tina Moho, Piad gave Bono, good tin shazido, and Napi. To Anaja, Piad gave Taro di. Bong tin shajin shile me who may no me. Yeshu di, mata gulagam, tu in your money Lazaru gulagam, chitomui. Lazaru nadi go jaro mule, juaro mamube, to a yen night, ne yen nero mui. At the name, Yeshu chete de bero, Lazaru nare, name a compite. Yeshu tide, tu yenaga, te nine is a tide. I mean, Yeshua, matuabu de Lazaru shirene. Ha? Yes, a delumatuna. Luna o lajia ma po. Luna the lau pshin ni re kai sa o. La bi ku pe ya ma po. Chimaru so lo dwe ma. Ni shu ma dwa o le. Kha di di ve. Hemi ye shu ba lu ma dwa le so. Ye shu ki yu ma sai lo la. Ma ho bu. Ye shu ma tan nai lo la. Ma ho bu. Chu lu re ya. Chanaru da lau su taong na pya kin ba lu alo ma lo di ra le. Chanaru ma chit lo la. Matan nine lula, Macate nine or lula. Oh, a day don't have a pair alone, I mean, Kuja pair malone nine lula. Misery. Pay out the game alone, I muzo, Kabama, Kumamishi, digabai, pillar, rama, pay out lulu, but winjum than chiba. The law are always gone a layout, be luda, the udiak alone, I'm a mulul. Pay out the game a pencil out up today. And I would jibber payak and shears at the nature of my young cheat in it. Ame, tomorrow alone, I'm not absent the daily net. Pay out the game, yap, and bureau. Megong and Tochin did it. Loban, a little mu beroma. Ame, at Piad candy, that's one nine a pia pied. Long nine, have it to Malo theta. To Bajam Malole. Tor Namale nine. K Namale nine. Lazaru nare, ye shoo matuau. Ye shoo tenet, I may, Lazaru te doare. Te roma, ve ye shoo at war. Wow. Doare, kama. Oh, my shee. Lazaru ni Maria, moon e jar. Ari chema, Yeshu yaw dware chema. Yeshua Lazaru ye along wo. Bien le biro shim bien tam yaw si. Ji mare ne mele canal lode. Yeshu grenle jobi biogere. E a muya apian payal king e taro. Bone tin sharp uyan drapsede. God knows what he is doing. Payad kindi tu ba long ni le tu gong gong ti de. Ame? Tu ba long ni le tu ti de. Chamaru be mati da. Mati de luga. Payawo apjim matim me ne. Pazapai ni wu lo de. Pyo te na di. Payad kin na song pyo ke de gadiro go sabi win ka ni wu yan drop shit de. Ame? Naam le be ne payawo toa piro apjim matim ne. Nam Levene, Paya the Kingo, Reason Malone, Paya the Kingo, Jamaruga, Megon Topo and Rumba Ho. Paya the Kingha, do a chain yaw into a load. Jimmy had a bone on it. Lazarugo, Bianne Bido, Shimbian Tamiao City. Wow.
အကေလို့သာလာဇရုကမသိဘဲနဲ့ကျမ်းမာတယ်ဆိုရင်နာယောကငြင်းချင်းခံစားရတယ်ဆိုတော့နမိတ်လက္ခဏာလောက်ပဲဖြစ်မှာဒါပေမဲ့လာဇရုသေခြင်းကပို့ပြီးကြီးမားတဲ့နမိတ်လက္ခဏာဖြစ်ဖို့ဖြစ်လာတယ်အာမင်တခါတလေမှာကျမတို့ဒီအဆိုးဆုံးအချိန်နဲ့ကြုံရတာပို့ပြီးကြီးမားတဲ့နမိတ်လက္ခဏာကြုံရဖို့ရန်အတွက်ပဲဖြစ်တယ်ဟာလေလုယာအဲ့ဒီအတွက်ကြောင့်ကိုဖြတ်သန်းနေရတဲ့ကာလမှာစိတ်ပြတ်ဖို့မဟုတ်ဘူးဖျားသခင်ကကျမတို့ကိုဘယ်တော့မှမဆုံးရှုံးစေချင်ဘူးဆိုတာကိုယုံကြည်ပါ။ပြောပါငါဘယ်တော့မှဖျားသခင်မဆုံးရှုံးစေချင်ဘူး။အာမင်။စိတ်ချစေချင်တယ်။ဖျားသခင်သူ့အထဲမှာစိတ်ချစေချင်တယ်။ငါသင်တို့နဲ့အတူရှိမယ်။ဟာလေလုယာ။အာမင်။ဖျားသခင်ဟာစိတ်ချစေချင်တယ်။ငါသင်တို့ကိုအမှုပြုပေးမယ်။အဲ့ဒီအချိန်လေးမှာပင်လေငါဒီသင်ကိုနမိတ်လက္ခဏာလုပ်ပေးမယ်ဖျားဖြစ်တယ်။အဲ့ကျမတို့ကလိုအပ်တာဗါလေဖခင်တခင်တိတ်ဆိတ်နေတဲ့ကာလမှောင်မိုက်နေတဲ့ကာလမှာလိုအပ်တာယုံကြည်ခြင်းဖြစ်တယ်ယုံကြည်ပါဖခင်တခင်ဒီ तू ပြောခဲ့တဲ့အတိုင်း तू ဖြစ်တယ်ဆိုတာကိုယုံကြည်ပါအဲ့ကျမတို့ကျမဟေရှာ50ခုနပြန်သွားခြင်းနဲ့ဟေရှာ50မှာကျမတို့ပထမဦးဆုံးဖတ်ခဲ့တဲ့ကျမ်းစာမှာဗာပြောလေဆိုရင်ထိုသူသည်ကိုရောကျွန်ဤစကားတံကိုနားထောင်ပါစေ။အဘယ်သူသည်အလင်းမရှိဘဲမှောင်မိုက်၌သွားလာသည်။ထိုသူသည်ထာဝရဖျားဤနာမတော်ကိုခိုလုံ၍ဘာလို့ရမလဲကျမတို့ဖျားသခင်ကိုခိုလုံရမယ်ခိုလုံလဲဆိုတော့ဘာလဲကိုးစားတာစိတ်ချတာအခုကာလမှာကျမတို့ဒီဘာပဲလုပ်နိုင်လဲဖျားသခင်ကိုကျမတို့စိတ်ချရမယ်နားလေမှာတော့မဟုတ်ဒါမေးစိတ်ချလို့ရတယ်ဘုရားသခင်။နားမလဲတဲ့ကာလမှာတော့မှဘုရားလုံနေတဲ့အရာသေးမှဘုရားသခင်ကအကောင်းဆုံးကိုလှူဆောင်ပေးမယ်ဆိုတာကိုစိတ်ချလို့ရတယ်။ဟာလေလုယာ။ဘုရားသခင်ကအတိတ်တုန်းကကောင်းမြတ်ခဲ့တယ်ဘုရား။ကျမအားပေးချင်တာတော့ဘုရားခင်ကဘာလုပ်နေလဲဆိုတော့တနာမလဲ။အရင်တုန်းကဘုရားလုတ်ခဲ့တာတွေပြန်ကြည့်ပါ။ပြန်ကြည့်ပါအင်းတို့ဘုရားတစ္ဆာရှိခဲ့တဲ့အရာတွေပြန်ကြည့်ပါကျမမှာဟွာရှိရဲ့အာကျမရဲ့ diaries လို့မျိုးပေါ့နော်ဘုရားကျမရဲ့အသက်တာမှာလုပ်ခဲ့တဲ့နမိတ်လက္ခဏာတွေကျမချရေးထားတဲ့အရာတွေရှိကျမစိတ်ထဲကြားတဲ့ခါတွေဘုရားသခင်အသံကိုကျမမကြားရတဲ့အချိန်တွေတကယ်ကို၆တွေ့တဲ့ကာလတစ်ခုကျမဖြတ်တန်းရတဲ့အချိန်မှာကျမဘာလုပ်လဲဆိုတော့ကျမအိတ်စာတွေပြန်ဖတ်တယ်ပြန်ဖတ်တဲ့အခါဖခင်ကင်ကျမအပေါ်မှာတစ္ဆာရှိခဲ့မလေးရှားကိုကျမရောက်လာတယ်ငငယ်ရွယ်ရွယ်နဲ့ဖခင်ကိုတိခွင်ရခဲ့တယ်အမှုတော်ဆဆောင်တဲ့အချိန်မှာလက်ထဲမှာပတ်စံတပြားမှမရှိထောက်ပံ့မဲ့လူလည်းမရှိဘူးကူညီမဲ့လူလည်းမရှိအမေအဲ့ဒီအချိန်ကနေဖခင်ကင်ကျမကိုဒီလောက်ထိဆွဲခေါ်လာကျမပြန်လှည့်ကြည့်မယ်ဆိုရင်ဖခင်ဘလောက်တောင်ကျမအပေါ်မှာတစ္ဆာရှိလဲဆိုတော့ကျမမြင်သေချာမြင်ရတယ်တွေ့လက်တော်ကအလွန်ထင်ရှားလျက်ရှိတယ်အဲ့တော့ကျမကြည့်ပြကျမအားယူတယ်အနာဂတ်မှာလည်းအတိတ်မှာလုတ်ခဲတယ်လို့ပဲဘုရားသခင်ထပ်ပြီးတော့လုတ်ပေးဦးမယ်အာမင်အခြေအနေတွေမကောင်းတဲ့ချိန်မှာအတန်နေတိတ်ဆိတ်နေတဲ့ချိန်မှာအရင်တော့ဘုရားပြောခဲ့တဲ့စကားတွေပြန်ကြည့်ပါအရင်တော့ဘုရားလုတ်ခဲ့တဲ့အရာတွေပြန်ကြည့်ပြီးဘုရားသခင်ဒီဘလို့ဘုရားမျိုးဖြစ်တယ်လဲဆိုတာကိုမြင်ပြီးတော့ယုံကြည်ကိုးစားရမှာဖြစ်တယ်အာမင်အခုလက်ရှိခံစားချက်နဲ့တွားဖို့ရန်တော့မဟုတ်အခုလက်ရှိအခြေအနေကိုပဲကြည်လွန်တဲ့သူကတခါတလေမှကျမတို့ကအမြင်မှားတတ်တယ်သင်ကြည့်တဲ့အရာကပဲသင်လွှမ်းမိုးလာတဲ့အရာဖြစ်လာတတ်တယ်သတင်းတွေကျမတို့ကြည့်ဖို့လိုပါတယ်မလိုဘူးလို့ကျမမပြောဒါပေမဲ့သတင်းမဲကြည့်ပြီးဖခင်ကိုမကြည့်ရင်တော့သင်အမြင်မှားလာလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကကိုမြင်တဲ့အရာကပဲကိုလွှမ်းမိုးတာကိုကြည့်တဲ့အရာကပဲကိုရဲ့ယုံကြည်ရာကိုးစားရာဖြစ်လာတာအဲ့တော့သင်ဖယားကိုကြည့်ရင်မျောလင်းခြင်းရှိလိမ့်မယ်သတင်းကိုမဲကြည့်ရင်တော့မျောလင်းခြင်းတစ်စက်မှရှိမှာမဟုတ်အဲ့လိုပြောလို့သတင်းမကြည့်နဲ့လို့လည်းမပြောအဲ့မဲ့သတင်းကြည့်တာထက်ဖယားကိုပူကြည့်ရမယ်အာမင်ကျမတို့သတင်းတွေဘလောက်ပဲတည်တည်ကျမတို့ဘာလုံးနိုင်လုံးနိုင်တဲ့ဖယားသခင်ကိုကြည့်ရပါဖြစ်တယ်အဲ့တော့ကျမတို့ပြန်ပြီးတော့ဖယားကောင်းမြတ်ခဲ့တဲ့အရာတွေကိုကြည့်ပါအနာဂတ်ကိုသင်ကြည့်ချင်တယ်ဆိုဖျားသခင်ပြောခဲ့တဲ့အရာတွေကိုပြန်ကြည့်ပါအဲဒီဆက်လက်ပြီးတော့ယုံကြည်ပါအာမင်ပြီးတော့ကျမတို့ဘာလုပ်ရမလဲ
chimwama ha semai nam le nai ne kala ma phaya thakin belo chimwa nai ma le a ra yong ji du re chimwan chin phit da yong ji du re ga ma phit te de a ya re ko ti mat swae lan ne du re phit da he hebye khanyi 17 ma pyo tha re hebye 17 ngai 1 ma pyo re yong ji chin so ra ma phit te de a ya re ti mat swae lan chin phit pi twa ma ti da ma hoh bu ma phit te de a ya re ko Young G, so ye, any yari a cook, Korean, Jotem, Biro Chimama. Gongji Baba, Ame Payad can gong me a delo wunkama. Payad can a low load of mellow young jiba. Nemanang and Jiboma Payad and Gongji Bero mellow young jiba. Then meet Azubo Payad and Gongji Bero mellow young jiba. Majangima no tamari pillaro mellow young jibiro payago chimama. Then Chimanja and Lema Payad can low low lama pied. Ame, ero, mau mai kalas ura, lu rain jong ya ba de. Chou lu ma jong bu de bu so ye. Mei sui, chima pyo ye de, bwa ma, de jing ma ho de jing no tin jong ya ma ba. Khana khana lai jong gam jong nai ne. Phaya lu re phit de, Abraham jong ya de, David jong ya de. Chima ru ba lu re mo lo special phit pi lo chima ru ma jong ya ma le. A long jong ya de. Ame jong ya re kala ma, ti ba. Phaya kin tin be do ma ma sun mu lo kadi be tha de. Ame, any two pure gadi diamond thing with Bedoma, so mamma, hoba. Celebrito Payakin, Yomji, Biro, Twaya, Almo, a yaw chinsy dango, Pekojin. Ame, along to go to name a Payakin Tamasaka and Nayak, Payakin Pio Goro, Geno Yumji, Jim Tamasiba. The Laube Mogoro, Bobby Yomji, I need to Piersiba. Geno Digala, Lone, Kama, Tavi Betachin, Tavi Chimare Bone on a Guru Suekova. Ame, a Kukala, my billion, Jamaru Payakin, big headed greedory, Guru Pio Kere, Prophet Pujetig, Yomji, Jin, Jinare, Duri, Geno Piersiba, along to go Sakaya, O Rama. Kala mare tete, Rianda lava, Shirianda lava, Kira baba, Hora baba, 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 sikara, Mayanda raba, sekere de, Yebera baba, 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 sera, Ramakanda raba, Sirianda raba, seke. Oh God, you are good. Oh God, you are awesome. Oh God, you are amazing. Oh God, you are faithful. Oh God, you will do it. You Do the impossible thing. Goro di ma pshin nai ne ayari go piu de phaya. Goro di ma tan nai ne ayari go pshin si do phaya. O kao mye de phaya. O chi mye de phaya. O la pa de phaya. O a o phe kao no phaya. Goro nama go chino chi mye ba de. Goro nama go chino kao chi pe ba yi. Hallelujah. Ramayandara ba siri andala ba kere de de de. O ri andala ba shiri andala ba kiri andala ba se ke ke. O goro ye mnyesi ga chino do alo ye apo ma shi ne do jam jesu dene pa goro di ka la ma bin le goro tadami ti yao chin si rain goro ga yu ta sai chi shu ne do jam jesu dene thoro goro ye atan goro ye aphi de ma ya the de ka la ma phaya thakin tissa shi shi ne goro than to win ne su ri phit si ba yong chi chin a chi pho yan le chino kaung chi pe le su taung ma de thoro yong chi chin ne increase phit la si ba chin ne kaung ne chain ma yong chi da ma hoh pe ne a chin ne ma kaung ne chain ma bin le sat le yong chi nai ne du ri phit si ba apha phaya thakin yong chi chin pha kin abraham lo myo be o Nam lebe me nale the loco, Jimaswa, Yongji Jin and Nakan Jin and Low Sound or Dumia, Geno Pissi Bapa, Original Bate Domuva Papiatke, O Ramayan Katalava Sikaraba Seke, Genori and Nogani, Gone Yaribe Trustiva, Genori and Nogani, Piakin, or Chimone Yaribe Trustiva, Canta lava reta lava yata lava rete, Let their breakthrough come, O God, Lambarete, Tete, through the Hopamu wo ya bi lo a song thi tai aw phaya ye boun no tin sha ze de du mya phit ba mi chaung chuno kaung ji pe de pha tharo ko pyan le pi lo ko lo pe ga de gari do de tariya se ba ko lo tharo ko pyo ga de prophet future de tariya se ba ko lo ye di locus word of god ko tan mo tha pi lo nei sin phat de du de nei sin sha do du mya chuno do ko phit se do mu ba pha phaya thakin jesus pyu do ma win ya do phaya bait tait do mu ba khan tha la ma re the tha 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 phaya kan pyo de di ka lama ngao share dure twei le me ba ma sha am le
ngai nokobat daw ma sha ba lo phaya pyo de nga nokobat daw re ma shi de nga nokobat daw re ma shi de nga nokobat daw a phin tin ko saka pyo me lun ga de nit de ma nga pyo khe de saka de ya ma ni ye ni naw kala ma pyaung me ti me lo nga pyo tha de tai me nga pyo khe de nokobat daw ko nei sin sha phwe ba tin tin ye atatta ma lo at de ya ya le me phaya thake a yaw chwin sa nokobat daw ko chip pi sha daw tu ri phit si ba ni dai ma nokobat daw tharou ko saka pyo si ba nokobat daw ko chit daw tu ri phit si ba no ဘတ်တော်ရဲ့ပြောသမျှအားလုံးကိုယုံကြည်တော်သူတွေဖြစ်စေပါဖာဂျေစုပြုပါမာယွင်းနဲ့တွေးခေါ်တယ်မာယွင်းနဲ့တန်တရားတွေအားလုံးကိုလေကိုရဖေရှားပေးပါမိကြောင်းကျွန်တော်စက္ကန့်အနဲ့ဆူတောင်းပါတယ်ဖာဖျားသခင်ဘုန်းတော်နာမတော်အတွက်ကြီးမားစွာကျွန်တို့ကိုကိုရပြုပြင်လေဒီကာလလွန်မြောက်တဲ့အခါမှာကြီးမားတဲ့노ထာမှုကောင်းကြီးမင်္ဂလာခံစားရတဲ့သူတွေဖြစ်စေတော်မူပါဖာကျွန်တော်ရဲ့မြန်မာနိုင်ငံကြီးပေါ်မှာကောင်းကြီးပေးတယ်မြန်မာနိုင်ငံယုံကြည်သူတွေပေါ်မှာကောင်းကြီးပေးတယ်ဒီမှာကြည်ရှုနေတဲ့သားသမီးတယောက်ချင်းစီပေါ်မှာကောင်းကြီးပေးတယ်ဆုတောင်းတဲ့ခါမှာယေရှုဖခင်နာမ၌ဆုတောင်းပါ၏အာမင်အာမင်ဟာလေလုယာအယောက်ချင်းစိုင်းကိုဖခင်ကောင်းကြီးပေးပါစေအောင်မြင်သောသူတွေအယောက်ချင်းစိုင်းဖြစ်ကြပါစေ